哎，到你了，对了，哎，到你了，我七点六十了，都吵完了不？就毕业了吧，宝宝，我想毕业了不？等，过来六月多。你们注意，老诺没嘛理呀？你诺嘞诺，这是要讲来的要家，提到要家，你呢？过他妈再巴罗，过他妈再巴罗，过他妈再巴罗，七多丢的呀哩？你人扫马路耶？牛逼没鬼，不能也把逼的，彪哥来家的，你看那看，你是也来彪哥来家的，不哥来家的，你人扫马路耶，牛逼没鬼，不能也把逼的，丹那嘞耶，你用嘞丹那说啦，丹那嘞耶，别卡七彪，马拉乌鬼，苦受苦面，毛难打没，七彪你是的为我牛个的零零，酒店门啥月，白牙的喂。马来耶，不马来鬼，别那鱼马来的。哎，你是也破的，不要不马来的，别了表马来看伢的，这他妈的叫鱼没表乌的。白牙的喂，马来耶，不马来鬼，成功的蒙功呗，奶奶哩晓得几马的，马那晓吧？没马来的，他把我提巴的，没马说了，马那都是亚马波。嘿嘿，老板老板你要乌的，走走，明天弄那瓜，奶奶哩表马来，没没搞你耶，表金表呢。没没搞你表，那不就表你弟了？多么不话乌，不怎么别话乌，阿蛋么吹呀乌，西也不能没有西嘞。这边有大路，你有三十八块了，西钱不能没有西嘞。没嘛的，西钱啊，超没有西的是吧？加不了。没嘛面的西啦，那没有。啊，来了没嘛的西啦，那没有。看别别没嘛的西啦，那没有嘞。超没有西的表啦呗。忙到就电力棚里把你都塞些文啥啦呢？奶奶的下来有没？啊，都得等他丢表比的，一包贴他的。碰你的手，手什么玩意？那臭牙也比呀没，手那么呀，都得在那丢边比的。眼睛瞧吧路，这种眼里的对了，把马路眼里了，眼睛瞧吧，拉人黑，眼睛瞧吧，包那边瞧，我干啥意没？没没有的也意见呢，那么瞧，啊对，哈对的，意见。过来千年我别想买眼镜的，买来没他妈，哎啦，啊内容没买的，眼镜，毛牛个里边少拍破牛的了喏，少三线尾巴，都跌到那掉边，别人都看吧的，少尾巴嘛，别人忙大车的拉不要，这边里呢少个古代他来不，那么巧，过老远一来的，那么啊，啊有钱嘛，把奶奶得到了不，啊把哈的家。你也吹红眼睛呢？下来把他们丢啊！你闹几多啊？没，阿里那么有啊？有的嘞，阿伯偏得来的，阿拉啥？那么累，五八哈的家，把靠五房里面我留眼睛呢？下来这个，对吧？他领导几哎？阿拉啥？那么多，买点喽？那么多，五哈的家，阿咱年年大大吹眼睛，阿咱吹哪边就完了？谁有的能个？哎，你到哪边？大哥，阿拉萨，拉比阿尼亚松梅嘛，阿尼亚松梅嘛的伊拉，那可惜嘞，那可嘛，朱莉亚，巴的嘞，哈迪达，多年也不用遐伊钱嘞，对哇？阿达么出铺，拉嘛对嘞，所以多里边不啦？什么的理解喏？哎，讲什么些嘛？钞票落地喏，俺们嘞，老家老苗苗头落地嘛，落地嘛，你也是容易，啊，过来老，啊，单纯，那那肋骨是多比，啊，多百步嘛，嘿，老厉害，咱妈对嘞，下午在那用的对比就那没嘛差不多，得老辈，啊，咱们全部，啊，面熟没嘛，没的喏，啊，面熟没嘛，那不对，那不对了，巴的嘞。多么不雅的，不怎么好雅的，阿三楼阿么出雅的，把时间你瞄来着，阿瑞没嘛没没瞄的，把那姨妈肉呢，瞄楼片姨姐呢，啊，阿拉罗的爸妈家嘛喏，瞄楼那边姨家嘛那边，姨家那些嘛肉，多么不雅乌，不是来么不雅乌，所以你呢，哥俺你来讲呢，来么对比，哥妈那天呢都那时候多么骄傲的嘞，都来，哪里来混啥经的嘞，瞄楼你呢也来表表面的，所以你来就的，欢迎。哎呀，看的，
နည်းနည်းခက်သွားပြီဒါကြတော့သမီးတို့သားတို့လက်ကျင်တော့အရန်ခက်သွားပြီမျက်လုံးကပြောမှန်းနေကြည့်လို့ကောင်းလိုက်တဲ့တချင်းမုံရွာကသမီးတို့သားတို့ချစ်ပြုံးနှင်းစီဘယ်လိုရိခိုင်းတာလဲနံပါတ်၁အစ်စ်နဲ့ရိခိုင်းနေတာနည်းနည်းပဲလျှော့တယ်တငုံနဲ့မငုံပဲမငုံနဲ့တငုံနဲ့မငုံပဲနည်းနည်းလေးလျှော့စီခြင်းပါတယ်တဘာဝတရားကမတားတာပဲမို့တကယ်ပြုံးလိုက်ပါတော့လားကွယ်တနာမဖက်တဲ့အလှနှင်းစီရဲ့ချစ်ပြုံးနှင်းစီတဲ့ဝင်ကုန်မျောကတလင်းလင်းချိုတင်မှန်းစာရွယ်ဘယ်ရာဒီဝဲမာလာရဲ့ပွင့်မလေးဆိုရင်သမီးတို့ကျွေတယ်နော်ညွညံ့လိုက်တာမောင်တာချိုတို့ဒေါက်တာတက်နိုင်ဦးတို့ငငယ်တုန်းကယောက်ျားမိန်းမတွေရဲ့ချစ်ချင်းမြတ်တာတရားတွေကညွညံ့လိုက်တာအခုရောမြေကြီးတွေပြက်တယ်လို့တစ်ပင်တွေပြက်တယ်လို့ကျွဲတွေနွားတွေပြက်တယ်လို့ဖယက်ကင်းတွေပြက်တယ်လို့ငပြောကင်းတွေပြက်တယ်လို့တောင်တွေပြိုတယ်လို့မြစ်တွေခမ်းတယ်လို့ငါတို့နှလုံးသားတွေအကုန်ပြက်သွားပြီဒီနေ့တွေ့တက်ကွန်ခေါ်ချစ်သူနှစ်ယောက်ကွဲဒါနဲ့ထိုးတတ်တယ်ဟာမိုက်တယ်နော်မိုက်တယ်နှောက်ရည်သားထားတယ်ငရဲပြီးနဲ့ပြက်တယ်မျက်နှာကိုဟာညီလေးတို့မင်းတို့ဘာတွေလဲခဲအမေးမေးဒီလူငယ်တွေကိုချစ်သူကနောက်ငယ်တွဲတယ်လမ်းဆော့ပြီးဒါနဲ့ထိုးတတ်တယ်ဒီခကြီးတို့ပြက်သွားတာမြေပဲပြက်တာလားငါထင်နေလားငါတောင်တွေပြိုတယ်မြစ်တွေခမ်းတယ်တောတွေပြုံးတယ်အသေးနဲ့နေပြက်တယ်ထင်ပြီးတော့လူတွေကောင်းမထင်နေလားဟာယောက်ျားမိန်းမချစ်တာပါပြက်ပြီရန်ကုန်ရွှေတော်ဘုရားချီရင်မှာကောင်မလေးကသင်ခန်းချုပ်တယ်ကောင်လေးနဲ့ကွဲသွားတယ်ဆိုင်ထဲဝင်ပြီးကြက်ကြီးနဲ့ထိုးတတ်တယ်လေစဉ်းစားမှပါတယ်လေတောင်တမန်အင်းမှာယောက်ျားလေးကဆိုင်ကနေလာတယ်နောက်ကြီးသားနဲ့တွဲလို့ကောင်မလေးကစောင့်နေတာဒါနဲ့ထိုးတေးတယ်လေလမ်းမှာစောင့်တယ်အဲ့စစ်နဲ့ပြက်တယ်ဒီမျက်နှာကိုဟာကျွန်တော်လေးဒရင်ဖိုင်တန်းလားနဲ့ဟာငါတို့လူဖွဲ့စည်းကိုငါတို့မကာကွယ်နိုင်တော့ဘူးငါတို့ကတောတွေတောင်တွေမြစ်တွေပဲမကာကွယ်နိုင်ချင်နေတာလူတွေရဲ့ခံစားချက်တွေလေကျွန်တော်ကလုံးမရဘူးကျွန်တော်တို့ရိုင်းသွားလာလားကျွန်တော်တို့ပြီးတော့မောင်တာချိုးလို့ငင်ကြီးကနှုတ်ညက်လိုက်တာလို့နှခမ်းလေးကမပြုံးလို့စွတ်တူတူလောက်တာတော့တချင်းလို့ဆိုတယ်ကျွန်တော်တို့ထိုင်ကြည့်နေတာကြာဘယ်ရာဒီဝဲမာလာရဲ့ပွင့်မာလဲကွယ်တငုံနဲ့မငုံပဲနဲနဲလေးလျှော့စီခြင်းပါတယ်တဘာဝတရားကမတားတာပဲမူတကယ်ပြုံးလိုက်ပါတော့လားကွယ်တနာမဖက်တဲ့အလှနှင်းစီရဲ့ချစ်ပြုံးနှင်းစီတဲ့ဝင်ကိုမျောကတလင်လင်းကြိုတင်မှန်းစာရွယ်ဘယ်ရာဒီဝဲမာလာရဲ့ပွင့်မာလဲကွယ်တငုံနဲ့မငုံပဲနဲနဲတော့လျှော့စီခြင်းပါတယ်ချင်းလက်တဲ့ကျွန်တော်တို့မောင်တာချိုလို့ခက်ကလူငယ်တွေဒီတိုင်းကြီးခဲ့ကြတယ်ကျွန်တော်တို့လက်ရဲစီရဲမရှိကြဘူးစောင့်ရှောက်တယ်ကိုချစ်တဲ့ဟာကိုကိုမြတ်တို့တော့စောင့်ရှောက်တယ်ကျွန်တော်တို့မောင်တာချိုတက်တူမှာတော့ချစ်သူတယောက်ကို20ကျော်လည်းထိုင်ကြည့်နေလားကျွန်တော်ညီမင်းညို230ကျားတယ်ညံ့လို့ထိုင်ကြည့်လက်တက်တော့မထိဘူးကျွန်တော်တို့စက္ကနာထုတယ်ကျွန်တော်တို့ကျွန်တော်ချစ်သူတွေကတွားရေခဲတော့ကြီးတဲ့ညံ့နာရေခဲတော့ကြီးညီမင်းတို့နော်အခုကြတော့တပည့်တို့သားတို့ညံ့နိုးတဲ့စိတ်တွေပါတို့တွေပြက်ပြီလားဂျပန်နိုင်ငံတော့ကျွန်တော်ကြိုက်တယ်နော်